ဒီဟာလေးကိုကျွန်တော်တို့ကအနေနဲ့ကဒီပြီးရောမှာစမ်းပြီးရောမှာအသုံးပြုစေခြင်းနဲ့သူကဈေးနှုန်းပိုင်းရောတည်ရ quality ပိုင်းကအဆပေါ့နော်အရင်ကောင်းမွန်နေအောင်တည်ရပြီးတော့ကျွန်တော်တို့ဘက်ကနေပြီးရောမှာ recommend ပေးပါတယ်ဟုတ်တယ်အာကိုကိုတိုင်းလည်းအရင်စမ်းသုံးကြည့်တယ်ကိုနဲ့အဆင်ပြေလို့ပေါ့နော်အဲလိုမျိုးပေါ့လက်ခံဖြစ်တယ်ပေါ့မြန်မာပြည်မှာလည်း FTA ရထားတဲ့အတွက်ကြောင့်ပေါ့နော်စီတိုင်းမပါကြောင်းကိုတစ်ထဲမှနဲ့အတူတူပေါ့နော်ညီမတို့စမ်းစစ်ထားတယ်ဒီနေ့ပွဲလေးလောက်ဖြစ်တဲ့အကြောင်းအကြတော့ပေါ့နော်အာညီမတို့ကအဓိကကြတော့အာဒီဒါကကြတော့ကိုတာကော့စမက်တစ်ပိုင်ရှင်တသေးမကနေဒီကိုရီးယားထောက်ပစ္စည်းကိုလူတွေကတော်တော်များများအာကိုရီးယားဘရန်မဟုတ်ဘူးဆိုတာတွေလည်းပြောကြတယ်ပေါ့နော်အဲ့ဒီမှာမှညီမတို့ကအာတသေးမအနေနဲ့ပေါ့နော်ဒါကိုကိုရီးယားနိုင်ငံမှာပစ္စည်းအစ်မန်ကြောင်ကိုလာပြီးအတီးပြူတဲ့အနေနဲ့ပေါ့နော်ထိုင်းကနေမြန်မာပြည်ကိုလာရောက်ပြီးတော့ဒီအတီးပြူတဲ့အနေကိုတက်သေးအနေနဲ့ပေါ့နော်ဒါကိုအထောက်ထားတကယ်ကိုရီးယားနိုင်ငံကနေထုတ်ပြီးမှအာထောက်လောက်ပြီးမှရောင်းချပေးပါတယ်ဆိုတဲ့အကြောင်းကနေပေါ့နော်ညီမတို့ဒီနေ့လာပြီးတော့အာဒီတည်ရှင်းပြဖြစ်ပါတယ်ตอนนี้ก็ได้มีแลบวิทยาศาสตร์นะคะเอาไปตรวจสอบเรียบร้อยแล้วแล้วก็ยืนยันว่าของเราไม่มีสเตียรอยด์ 100% ค่ะแล้วก็สามารถตรวจสอบได้นะคะของเราส่วนมากจะเป็นสารสกัดธรรมชาติซึ่งวันนั้นที่มีคนโพสต์ออกไปมันเป็นการเข้าใจผิดและคนที่โพสต์ไปนะคะได้ออกมาขอโทษเรียบร้อยแล้วนะคะအဲ့ဒီတော့ငါဒီ steroid ပါတဲ့အကြောင်းတွေပြဿနာပို့တစ်ခုတက်လာတယ်ပေါ့နော်တက်လာတဲ့ခါကျတော့ညီမတို့အတားကို steroid မပါကြောင်းကိုစစ်ဆေးပြီးတယ်ဒါကိုတကယ်လို့ဒီ steroid ပါတာကိုလည်းစိုက်တဲ့နေရာမှာစစ်လို့ရပါတယ်ညီမတို့အတားကိုမပါတဲ့အကြောင်းကိုစမ်းစစ်ပြီးမှဒါကိုတည်တည်ချာချာလောက်ထားပြီးမှမြန်မာပြည်မှာလည်း FTA ရထားတဲ့အတွက်ကြောင့်ပေါ့နော်စီတိုက်မပါကြောင်းကိုတထဲမှနဲ့အတူတူပေါ့နော်ညီမတို့စမ်းစစ်ထားတယ်နောက်ပြီးတော့လည်းဒါကိုတဦးနဲ့တဦးပေါ့နော်ညီမလေးတကကိုဝင်ရှိတဲ့အတွက်ကြောင့်ဒါကိုတဦးနဲ့တဦးနားလည်မှုအနေနဲ့ဟိုလွဲသွားကြတာတွေလည်းရှိခဲ့ပါတယ်ဒါပေမဲ့အခုကျတော့အဲ့ဒါတွေညီမတို့အဆင်ပြေအောင်တော့ရှင်းပြထားပြပါပြီရှင်ဟုတ်ကဲ့အခုကျတော့ဘာမှလည်းမရှိတော့ပါဘူးဟုတ်ကဲ့အဲဒီလိုပါပဲ skin care ဆိုတာကလည်းသုံးတဲ့တဲ့သူလည်းရှိမှာပေါ့နော်သုံးမတဲ့တဲ့သူလည်းရှိပါတယ်ကိုယ့်ရဲ့အသားအရင်နဲ့ဆိုင်နေပေါ့နော်အာညီတခါတလေကိုလည်းအဲ့လိုပဲအာဘာဆိုပင်လက်စာစားမရတဲ့သူလည်းစားလို့မရဘူးပေါ့နော်အဲ့လိုပါပဲအဲ့ဒါကြောင့်ပေါ့ဒါမဲ့ဒါဒီပစ္စည်းကိုကိုရီးယားနိုင်ငံကနေအာအတီးပြုတ်ပြီးတော့ထုတ်လုပ်ထားတယ်နောက်ပြီးတော့ဒီ steroid မပါကြောင်းလည်းညီမတို့တက်သေးပြထားတာဖြစ်ရှိပါတယ်ဟုတ်ကဲ့ก็คือวันนี้ทางบริษัทโคทาคอสเมติกนะคะได้มาที่พม่าเพื่อที่จะยืนยันว่าของเราไร้สารอันตรายปลอดภัยและmade in korea แน่นอนค่ะเราผลิตทั้งหมด3ประเทศนะคะมีประเทศไทยมี made in korea we made in thailand we made in korea and made in china as well but for skin care we made everything for skin care we made in korea like powder for example like this powder and my skin care like cream toner or stuff like that we made everything from koreaBut only hair color for hair product we made in China, and for just only one for sunscreen we made in Thailand, yes. And then, หลังจากนั้นหลังจากที่เรามาได้พิสูจน์อะไรเสร็จเรียบร้อยแล้วเราจะเข้ามาทำการตลาดเต็มที่กว่าเดิมนะเตรียมการตลาดไว้แล้วค่ะก็คือจะเข้ามาทำการตลาดเต็มที่ให้ตัวแทนของเราจากที่ขายดีอยู่แล้วจะทำให้ขายดีกว่าเดิมอีกတထဲမှာကြတော့သူကဈေးကွက်ကိုပေါ့နော်ဒါတွေကိုရှင်းပြရှင်းလင်းပြီးသွားရင်ဈေးကွက်ကိုပို့ပြီးတော့လောက်သွားမယ်သူကိုယ်တိုင်ပေါ့နော်မြန်မာပြည်မှာဈေးကွက်တွေကိုပို့ပြီးလောက်ဆောင်သွားမယ်ရောင်းကောင်းနေတာကိုပဲထက်ပြီးတော့ပေါ့နော်ပို့ပြီးရောင်းကောင်းအောင်သူကိုယ်တိုင်သူရဲ့ ID လေးနဲ့ပေါ့နော်အများကြီးလောက်ဆောင်သွားမယ်လို့သူကဖလန်တွေချထားပါတယ်ဟုတ်ကဲ့ဘယ်လိုပြောမလဲစမ်းဆိုရင်လည်းဘာပဲဖြစ်ပေါ့မကောင်းတဲ့ပစ္စည်းဆိုရင်တော့လည်းအဆင်မပြေတဲ့ဟာဆိုရင်လည်းဘယ်လိုပြောမလဲမကင်ဖြစ်ဘူးပေါ့နော်မကင်ဖြစ်ဆိုတော့ကိုယ်လည်းမတုံဖြစ်ဘူးနောက်တော့ကြောညာဆိုရင်လည်းမကြောညာပေးဘူးလीเนาะအဲ့လိုမျိုးအစ်မပြေတဲ့ဟာဆိုရင်တော့ဘယ်လိုပြောပေါ့ဟိုကိုကိုတိုင်းလည်းအရင်စမ်းသုံးကြည့်တယ်ကိုနဲ့အစင်ပြေလို့ပေါ့နော်အဲ့လိုမျိုးပေါ့လက်ခံဖြစ်တယ်ပေါ့ဟုတ်ကဲ့ပါတကယ်တမ်းတော့ cosmetic ဆိုတာကျွန်တော်တို့ရဲ့ဟောမှာပေါ့နော်ရှောက်ပြီးသုံးလို့မရတဲ့ဟာတစ်ခုရမှာပါပါတယ်ပြီးတော့တစ်ခုရှိတာကတော့ဈေးပိုတိုင်းလည်းသုံးလို့မရဘူး quality တစ်ခုကိုသိချင်လို့ရှိရင်
ดีอย่างตัวแรกก็จะรู้ว่าเส้นตรงจีมาเลยตัวใหญ่ๆนะที่จะรู้ว่าตีมาเลยดีไอ้แม่มีอยู่ในตัวมีอภิโยงในหาวจะรู้ว่าแต่จงจีรู้มีอาวุคุณอาทิตย์มาอภิโยตุลูเวสกิงเกสว่าคุณเนี่ยเตะได้ชิมเลยคุณเนี่ยมาเตะอะไรพี่เนี่ยพี่ไหนเนี่ยถ้าที่บ้านเราตีมาสีพ่อมาสีจีมาเลยลูกผมในเมจีแบรนด์นี่มาเลยมาเตะอะไรจะน้อยจงผู้ใหญ่เลยชื่อผมไอ้ข้าจะรู้ถ้าที่บ้านเราที่ฮาลีอยู่จะรู้ว่าอันนี้ဒီပြည်မှာဆန်ပြည်မှာအတုံးပြူစီခြင်းနဲ့သူကဈေးနှုန်းပိုင်းရောတည်ရမှာ quality ပိုင်းကအဆပေါ့နော်အရင်ကောင်းမှုနေရာကိုတည်ရပြီးတော့ဒီလိုဘက်ကနေပြည်မှာပြည်ပြောင်းပေးပါတယ်ဟုတ်တယ်ဟုတ်ကဲ့ပါအာကိုတာ cosmetic တရားကြတော့အဓိကဒီအလှကောင်ပိုင်းဆိုင်ရာပေါ့နော်အဓိကထောက်ပေးတယ်အာဝယ်ယူခြင်းလဲညီမတို့ကမြန်မာပြည်မှာပေါ့နော်အယောင်ကိုစလဲတွေရှိပါတယ်မြန်မာပြည်တနိုင်ငံလုံးမှာဖြန့်ပြီးတော့ရောင်းပေးပါတယ်နောက်ပိုင်းမှာဆိုရင်လည်းဒီဈေးကွက်တွေဆိုင်တွေတိုင်းမှာဝယ်လို့အလွယ်တကူဝယ်လို့ရအောင်လဲညီမတို့တစ်ထဲမှနဲ့အတူတူဖြန့်ပြီးတော့လဲ marketing တွေဆက်ပြီးတော့လောက်သွားပေးပါမယ်ဟုတ်ကဲ့ပါဘယ်နှမျိုးတွေထက်လဲဆိုရင်ကိုသားမှာဆိုရင်10မျိုးရှိပါတယ်အလားဟုတ်ကဲ့ဟုတ်ကဲ့အလားပိုင်းဆိုင်ရာပါတယ်ဟုတ်ကဲ့ပါအာ lipstick of lipstick foundation powder serum moisturizer နောက်ပြီးတော့ toner လေးပေါ့နော်ဒီအလားပိုင်းဆိုင်ရာ collagen ဆိုရင်အသားရေပေါ့နော် lotion အဲ့လိုမျိုးအဆုံးအားလုံးပေါင်း10မျိုးရှိပါတယ်ဟုတ်ကဲ့အဓိကကြညီမတို့ဒါကိုအော်ရောင်းမယ်ဆိုတော့စိတ်တစ်ခုနဲ့မရဘူးပေါ့နော်မြန်မာပြည်မှာဆိုရင် FDA ရရမယ်အာတွင်းကောင်ပညာအဆအဆုံညီမတို့ကတေချာလေးလောက်ပြီးမှဒီလိုမျိုးရောင်းရတာပါရှင် FDA မရှိရင်ဒါမြန်မာပြည်မှာဥပဒေရှိပါတယ် FDA မရှိရင်ရောင်းချခွင့်မရှိပါဘူးအဲ့ဒါကြောင့်ညီမတို့ကဒီ FDA တွေကိုအသေးစိတ်လေးအကုန်လုံးပေါ့နော်အာရှိပါတယ်မြန်မာပြည်မှာ FDA ရှိတဲ့အတွက်ကြောင့်ယုံကြည်စိတ်ချစွာအသုံးပြုလို့နိုင်ပါတယ်ရှင်ဟုတ်ကဲ့ပါ